ူးရဲ့ဘဝမှာအကောင်းတကအကောင်းဆုံးတွေဖြစ်လာဖို့အတွက်နီလန်တစ်ခုရှိတယ်။အဲ့ဒီနီလန်ကတော့ကိုယ့်ရဲ့ဘဝကိုစွန့်စားခန်းတစ်ခုလို့သတ်မှတ်ယူပြီးတော့မှကြိုးစားခြင်းပဲ။ဒီကနေ့ကျွန်တော်တို့ကိုယ့်ရဲ့ဘဝဟာစွန့်စားခန်းတစ်ခုဖြစ်တယ်။ဒီစွန့်စားခန်းကြီးကိုအောင်မြင်သွားရင်ကိုလိုချင်တာတွေရတော့မယ်ဆိုတဲ့ခံယူချက်နဲ့နေ့တိုင်းကြိုးစားကြည့်ပါ။ဘဝဆိုတာမှန်တဲ့ချက်ပဲကိုတွေးလိုက်တာတွေကိုကိုကိုအယောင်ပြန်ဟပ်ပေးလိမ့်မယ်ကောင်းတာတွေတွေးနေသလားဆိုးတာတွေတွေးနေသလားဒါကိုစဉ်းစားဖို့လိုတယ်မကောင်းတာတွေပဲထိုင်တွေးနေမယ်ဆိုရင်တော့ကိုကိုအယောင်ပြန်ပေးမယ့်အရာကတော့မကောင်းတာတွေပဲဖြစ်လိမ့်မယ်ဘဝမှာ milestones လေးတွေကိုကြော်ဖြတ်တာတဲ့အခိုက်အတန့်လေးတွေကိုကောင်းကောင်းကြော်ဖြတ်တာကပိုကောင်းတယ်။အဲ့တော့ခုလောလောဆယ်ကိုမှရှိနေတဲ့အခိုက်အတန့်လေးကိုအကောင်းဆုံးကြော်ဖြတ်ပါ။မကောင်းတဲ့ခံယူချက်ကကိုဘဝကိုဒုက္ခတာဖြစ်စေတယ်။ဘာကြောင့်လဲဆိုတော့အပြင်မှာပြဿနာကြီးတကယ်မရှိနေဘူး။ကိုရဲ့မကောင်းတဲ့ခံယူချက်တွေကြောင့်ပဲပြဿနာတွေကတကယ်ဖြစ်နေတာ။ကိုတွေးတာတွေကကိုဘာဖြစ်လာမလဲဆိုတာကိုအဆုံးဖြတ်ပြီးတယ်။ဒီတော့ဘဝကိုပြောင်းလဲကြည့်ရင်ကိုရဲ့စိတ်ကိုဆွဲဆန့်နိုင်ဖို့လိုအပ်တယ်။ဘဝဆိုတာကတပိုင်းချင်းကြည့်ရင်ကြမ်းတမ်းပါလိမ့်မယ်။အတွဲလိုက်ပြီးအောင်ကြည့်ပြီးတော့မှပြန်လဲကြည့်မယ်ဆိုရင်ဘဝဟာပျော်စရာကောင်းတဲ့ဆက်ကားတကားကြီးဆိုတာကိုသိပါလိမ့်မယ်။ဒီတော့တပိုင်းချင်းစီအပေါ်မှာခံစားမနေပါနဲ့တင်းငယ်တဲ့အပြောင်းလဲတွေဖြစ်ပေါ်နေတဲ့အချိန်ကစစ်မှန်တဲ့ဘဝထဲမှာနေထိုင်နေတဲ့အချိန်တွေပဲအဲ့တော့ကိုယ့်ရဲ့ဘဝကဘာပြောင်းလဲမှုမှမရှိဘူးဘာ changes မှမရှိဘူးဆိုရင်တော့သိကြတယ်ကိုကစစ်မှန်တဲ့ဘဝထဲမှာနေထိုင်နေတာမဟုတ်ဘူးပဲဘဝမှာဂိမ်းတွေ၃ခုရှိတယ်။နံပါတ်၁ဂိမ်းတွေကတော့အပြောင်းလဲတွေ။နံပါတ်၂ဂိမ်းတွေကတော့ရွေးချယ်မှုတွေ။နံပါတ်၃ဂိမ်းတွေကတော့စီကံလိုက်နာခြင်းစီကံချက်တွေနဲ့အတူတူနေထိုင်ခြင်းဆိုတဲ့ဂိမ်းတွေပဲ။အဲတော့ကိုကအပြောင်းလဲတွေရွေးချယ်မှုတွေနဲ့တွေ့လာခဲ့ရင်စီကံရှိရှိနဲ့ရွေးချယ်တတ်ဖို့စီကံရှိရှိနဲ့အပြောင်းအလဲတွေကိုကိုယ့်အတွက်ကောင်းသောပြောင်းလဲမှုတွေဖြစ်အောင်လုပ်ပေးနိုင်မှုပဲ။လူတော်တော်များများဟာလူအထင်ကြီးခံရဖို့အတွက်မလိုချင်တဲ့အရာတွေကိုဝယ်ရင်းကိုမရသေးတဲ့ငွေတွေကိုသုံးဖြုံပစ်တတ်ကြတယ်။ဒါကတော့ကျွန်တော်လူငယ်တွေကျွန်တော်မိဆွေတွေဘဝအတွက်တန်ဖိုးရှိတဲ့ဆိုရင်များတာဖြစ်ပါလိမ့်ကျွန်တော်ရဲ့လင်ငယ်တွေလည်းမိဆွေတွေဟာလည်းနေ့တနေ့ကိုပျော်ပျော်ရွှင်ရွှင်နဲ့ဖြစ်တတ်ရင်အောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရရှိဖို့ကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်တော့ကိုကြီးလေး